မင်္ဂလာပါကျွန်တော်နာမည်ကချင်းမြတ်စိုးပါခင်ဗျာဒီနေ့လက်ကြတဲ့ပုံစံလေးကကျွန်တော်ဒီခုံမော်ကျမ်းမရေးဌာနဝတ်ထတူဦးကျူတက်ခီးစေပေါ့နော်ကျွန်တော်ဖတ်မယ်ဆိုရင်ဒီခုံမော်ကျမ်းမရေးဌာနဆိုနေမှာခုံမော်ကိုဖြုတ်ရမယ်နော်ကွဲလန်းလေးထားခဲ့မယ်ကွဲလန်းကျမ်းမရေးဌာနဝတ်ထတူဦးကျူတက်ခီးစေပေါ့နော်အဲ့ဒီလိုပုံစံလေးလုပ်မယ်ဒီ table မှာကြည့်ရကျွန်တော်ကကိုလန်ကကျွန်တော်တဲ့နဲ့ပုံလေးကိုလန်ကခုနဲ့ row က32ခု32 33ခုပါတယ်ပေါ့နော်ဟုတ်ပြီအဲ့ဒါလေးကိုကျွန်တော် Microsoft Word လုပ်ပြီးတော့လုပ်ကြည့်မယ်နော်ကိုကစိတ်ပါဝင်စားနဲ့ Microsoft Word ကိုလေ့လာနေတယ်ဆိုရင်ကျွန်တော်လိုက်လုပ်ကြည့်လို့ရအောင်နော်ပထမဆုံးကျွန်တော် Microsoft Word ကိုဖွင့်မယ် Microsoft Word ကိုဖွင့်ပြီးတော့ကျွန်တော် blank document ကိုယူမယ်blank document ကိုယူပြီးတော့ကျွန်တော် layout tab ကိုသွားမယ် layout tab ကိုသွားပြီးတော့ဒီ size ဆိုတဲ့နေရာမှာ A4 ကိုရွေးပေးမယ်ပြီးတော့ orientation ဆိုတဲ့နေရာမှာ portrait ပဲထားမယ်နော်ဘာဖြစ်ဆိုသူမှာ portrait ပဲရိုက်ထားလို့ဒါပြီးရတော့ကျွန်တော် margin က normal ပဲထားမယ်နော်အဲ့တော့သူမှာတစ်ချက်ပြကြည့်ရအောင်ကျွန်တော်ဟုတ်ပြီ normal ပဲနော်အဲ့တော့ margin normal ပြီးရကျွန်တော် home tab ကိုသွားပြီးတော့ font တွေကိုတစ်ချက်စစ်ကြည့်မယ်နော် font ကပြည်ထောင်စု font size က set ဖြစ်ရမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်စာရိုက်လို့ရပြီအဲ့တော့စာရိုက်မယ်ဆိုရင်ကျွန်တော်ဒီခုံမော်ဆိုတဲ့နေရာမှာကျွန်တော်ကွင်လန်လေးထားခဲ့မယ်နော်အဲ့တော့ underscore လေးနေမယ်ကွင်လန်လေးလုပ်မယ်ဟုတ်ပြီကွင်လန်ကျမ်းမာရေးဌာနကွင်လန်ကျမ်းမာရေးဌာနဝန်ထမ်းတူဤကျိုးတင်ခီးစေပေါ့နော်ဟုတ်ပြီဒါပြီးရတော့ကျွန်တော် enter ကိုနေပြီးတော့နောက်တစ်ကြောင်းဆင်းမယ်နောက်တစ်ကြောင်းမှာကွင်လန် AC ပေါ့နော်အဲ့တော့ကွယ်လန် AC မှာကွယ်လန်လေးထားခဲ့မယ်ထားခဲ့ပြီးတော့ S မြင့်ဆောင် C ကိုနေပေးမယ်ပြီးတော့သူရဲ့ layer ဘက်မှာကျတော့ကျွန်တော်ရေးဆွဲရှိမယ်နော်အဲ့ဟောရေးဆွဲပြီးတော့ dash ပြီးတော့ tag တစ်ချက်ကို dash ဟုတ်ပြီအဲ့တော့ margin ဒီမှာဆိုရင်ကျွန်တော်သူ့ဘက်မှာနည်းနည်းလေးထန်ချက်ပြလိုက်မယ်နော်ကျွန်တော်ဒီမှာ ruler ကို fit နေပြီးတော့ညာဘက်ကိုနည်းနည်းလေးထန်ဆွဲပြလိုက်မယ်အဲ့တော့ margin လေးပြင်ပြီးသားဖြစ်သွားအဲ့တော့အဲ့ဒါနေပြီးရကျွန်တော် enter ကိုနေမယ်ပြီးတော့ table ထည့်မယ်နော်အဲ့တော့ table ထည့်မယ်ဆိုရင်ကျွန်တော် insert tab ကိုသွားမယ် insert tab ကိုနေပြီးတော့ table ကိုနေမယ် table နေပြီးတော့ဒီမှာ insert table ကိုတစ်ချက်ထည့်နေမယ်နော်အဲ့တော့ insert table မှာ column ဆိုတဲ့အရေးအတွက်မှာကျွန်တော် column က9ခုဖြစ်တဲ့အတွက်နှစ်ပိုင်း9အတိုင်းထားမယ်ပြီးတော့ row အရေးအတွက်မှာဆိုရင်33ဆိုတော့ကျွန်တော် row အရေးအတွက်မှာ33ရိုက်ထည့်ပေးမယ်ပြီးတော့ okay ကိုနေပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ table လေးကရလာပြီနော်အဲ့တော့ရလာပြီဆိုတော့ကျွန်တော်ဘာလို့မဆိုအထက်မှာစာမရိုက်ခင်မှာကျွန်တော်ဒီ table segway တွေကိုပေါင်းပေးမယ်နော်အဲ့တော့ same မှာဆိုရင်သူက row နှစ်ခုကိုပေါင်းထားတဲ့ဟာလေးပေါ့နော်ပြီးတော့ရေးဆွဲရောပြီးတော့ကျွန်တော်နေရာမှာဆိုလည်းပဲကျွန်တော် column နှစ်ခုကိုပေါင်းထားတယ်အဲ့လိုလိုက်ပေါက်ပေးမယ်နော် same မှာဆိုရင်နှစ်ကွက် select ပေးမယ်ပြီးတော့ table လေးအောက်ကိုသွားပြီးတော့ကျွန်တော် mark cell ကိုနှိပ်ပေးမယ်ဟုတ်ပြီနောက်တစ်ခုရေးဆွဲမှာလည်းပဲကျွန်တော်နှစ်ကွက်ကို select ပေးမယ်ပြီးတော့ table လေးအောက်သွားပြီးတော့ဒီမှာ mark cell ကိုနှိပ်ပေးမယ်နော်ပြီးတော့ဒီမှာနေရာမှာဆိုရင်ကျွန်တော် column နှစ်ခုကို select ပေးမယ်select ပေးပြီးတော့ဒီမှာ mark cell ကိုနှိပ်ပေးမယ်ပြီးတော့ mark နဲ့တို့နဲ့နော်ပြီးတော့အနောက်ဘက်မှာကျွန်တော်လှုပ်ဆောင်ရံပေါ့နော်လှုပ်ဆောင်ရံကလည်းပဲကျွန်တော် row နှစ်ခုကို select ပေးမယ်နော်အဲတော့ row နှစ်ခုကို down လိုက် select ပေးချပြီးတော့ကျွန်တော် mark cell ကိုနှိပ်ပေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော် segway တွေပေါင်းပြီးသွားပြီဆိုရင်ကျွန်တော်စာရေးမယ်နော်အဲတော့စင်ပြီးတော့ရေးဆွဲပြီးတော့နေရပြီးတော့ tag ခုတ်ပြီးတော့လှုပ်ဆောင်ရပြီးတော့ဒီအမဆိုရင်နေရမှာဆိုရင်မပြီးတော့တို့ရှိမယ်နော်ဟုတ်ပြီစင်အကွက်ကကျွန်တော်ကဏ္ဍတွေပဲရေးမှာဆိုတော့အများကြီးကြီးနေကြမလို့ဘူးပေါ့နော်အဲတော့ကဏ္ဍနှလုံးထိပဲပါမယ်ပြီးတော့ဒီမှာရေးဆွဲကလည်းပဲကျွန်တော်တူလေးထားရပြီနော်အဲတော့နေရမှာမတို့ရှိမယ်အဲတော့ကြည့်ပြီးတော့ချိန်ပေးမယ်ပေါ့နော်ဟုတ်ပြီအဲ့လိုချိန်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာဆိုရင်ကဏ္ဍတွေကအလုံးစာသားတွေကအလုံး table ထက်ကစာသားတွေအလုံးကအလက်တက်ကိုရောက်နေတယ်နော် segway တွေရဲ့အလက်တက်ကိုရောက်နေအဲ့တော့ကျွန်တော် alignment ချိန်ရမယ်နော် table တစ်ခုလုံးကိုချိန်မှာဖြစ်တဲ့အတွက်ကျွန်တော် table တစ်ခုလုံးကို select ပေးမယ်အဲ့တော့ table တစ်ခုလုံး select ပေးဖို့ဆိုရင် table က
လင်ဝဲပဲအပေါ်စုတ်သားမှာဒီလိုလစ်ထောက်တုပ်လေးတစ်ခုရှိရနော်အဲ့ဒီလစ်ထောက်တုပ်လေးကိုတစ်ချင်းနိုင်မယ်ဒါဆိုရင်ကျွန်တော်က table တစ်ခုလေးကို select ပေးပြီးသားဖြစ်သွားပြီနော်အဲ့ဒါ select ပေးပြီးသွားပြီဆိုတော့ကျွန်တော် layout tab ကိုသွားမယ် layout tab ကိုသွားပြီးတော့ဒီမှာ alignment screw ထက်ကဒီမှာ align setter ကိုနေပေးမယ်နော်ဒါဆိုရင်ကျွန်တော်စာလုပ်တွေအလုပ်ကအလဲရောက်ပြီဟုတ်ပြီအလဲရောက်ပြီးသွားပြီဆိုရင်ကျွန်တော်ကဏ္ဍတွေရေးထည့်မယ်ကဏ္ဍရေးထည့်မယ်ဆိုရင်တဲ့နဲ့3 4 5ပြီးတော့6 9 10 9 10 11 12 13 14 15 16ပြီးတော့19 18 19ပြီးတော့20 21 22 23 24 25 26ပြီးတော့20 9 ပြီးတော့28ပြီးတော့29ပြီးတော့30ပေါ့နော်30ပြီးတော့အောက်ဆုံးမှာ31 3ရက်1ရက်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်ရိုက်လို့ပြီးသွားပြီဆိုရင်ဒီမှာစာရင်းကိုအနေထားမှအောင်ပြောင်းမယ်နော်အဲ့တော့ဒီမှာဆွဲခုံမကျမ်းမရေးထားတာဆိုရင်သူကစင်တာအလိုက်မဲ့ပေးထားတယ်အဲ့တော့ကျွန်တော်ကာစာချမ်းမဲ့သူရဲ့အနားမှာကာစာချမ်းမဲ့ပြီးတော့ home ပြီးတော့ paragraph ထဲကစင်တာကိုနေပေးမယ်နော်ပြီးတော့ကျန်တာတော့ okay ပြီအဲ့တော့ဒီမှာကြည့်တဲ့ရေကျွန်တော်ကအပေါ်မှာဆိုရင်နေရာလောကနည်းနည်းလေးပဲနော်အဲ့တော့နေရာလောကနည်းနည်းလေးပဲဒီမှာဆိုရင်နေရာလောကအများကြီးဖြစ်နေပြီးတော့အဲ့လိုနေရာလောများနေတော့ဒီအောက်မှာတရွေတည်းမဆန်ဘူးဖြစ်နေတာပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်အပေါ်ကို margin တော့ကိုနည်းနည်းရွှေ့တင်မယ်နော်ရွှေ့တင်မယ်ဆိုတော့ကျွန်တော် page layout ထက်ကနေပြီးတော့မရွှေ့ပဲနဲ့ဒီဘက်မှာ ruler ပေါ်မှာ mouse ကိုဖြည်းဖြည်းလေးရွှေ့ပြီးတော့ဒီလိုပုံစံလေးဖြည်းဖြည်းဆိုရင် mouse ကိုဖိပြီးတော့အပေါ်ဘက်ကိုကိုလိုတလောက်လေးရွှေ့တင်လိုက်မယ်နော်ဟုတ်ပြီပြီးတော့ဒီမှာဆိုရင်ကျွန်တော် file size ကိုနည်းနည်းကြီးပြီးတော့ဘိုးပေးထားနော်အဲ့တော့ကျွန်တော် select ပေးမယ်ပြီးတော့ file size ကို encrypt file size နဲ့ကြည့်မယ်နော်ဒီ A ပုံစံနဲ့အဲ့တော့ encrypt file size နဲ့ကြည့်ပြီးတော့ကျွန်တော်ဘိုးပေးမယ်ဟုတ်ပြီအဲ့တော့ဆက်လို့ကနည်းနည်းလေးဖြစ်သွားပြီပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်လိုချင်တဲ့ပုံစံကရနေပြီဒါပေမဲ့ကျွန်တော်ပို့ပြီးတော့နည်းနည်းလေးလာသွားအောင်ဆိုရင်ကျွန်တော် margin button ကိုလည်းပဲအောက်ကိုနည်းနည်းလေးထပ်ရွှေ့ချပေးမယ်နော်ပြီးတော့ဒီမှာ row height ကိုကျွန်တော်နည်းနည်းလေးထပ်ချိတ်ပေးလိုက်မယ်ဟုတ်ပြီ select ပေးမယ် select ပေးပြီးတော့ table layout ထဲဝင်ပြီးတော့ဒီမှာ set size ထဲမှာ table row height ပေါ့နော်အဲ့တော့ table row height က 0.24 ဖြစ်နေအဲ့ဒီ 0.24 ကိုကျွန်တော် 0.26 လောက်ပြောင်းကြည့်မယ်နော်အဲ့တော့ 0.26 ဆိုရင်အပြောင်းလဲကတိတ်မရှိသေးဘူးအဲ့တော့ကျွန်တော် 0.27 လောက်ထားကြည့်ကြည့်မယ်ဟုတ်ပြီဒါဆိုရင် 0.28 အတိထားမယ်နော်ဟုတ်ပြီဒါဆိုရင်အလုံး quantity ပေါ့နော်အဲ့တော့ဒီလိုနောက်တစ်မျက်နှာပုံနေရဆိုရင်ကျွန်တော်ကပြောင်းချင်တယ်ဆိုရင်ဒီ margin button ကိုနည်းနည်းလေးထပ်ပြီးတော့ရွှေ့ချပေးမယ်နော်ဟုတ်ပြီဒါဆိုရင်အလုံးစစ်ပြသွားပြီအဲ့တော့ဒီနေ့ဒီပုံစံလေးကလွယ်လွယ်ကူကူလေးနဲ့လုပ်လို့စစ်ပြတဲ့အခါလေးဖြစ်ပါတယ်အဲ့တော့အလုံးပဲအစုပ်ထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ